တချို့မိမိတွေအမှတ်မှားနေတာလေးကကြတော့ဒီဆေးရည်အပြစ်အကျဲကပေါ့နော်ဆေးရည်ပြင်းအားကိုကွာသွားစေတာမဟုတ်ဘူးဆိုတာလေးကိုသိထားစေချင်ပါတယ်ဒီနေ့မှာတော့မိမိတွေအတွက်ကိုယ့်ရဲ့ baby လေးတွေကိုဘယ်လိုမျိုးပါရာဆီတမောမျိုးကပို့ပြီးတော့ဆေးဖြစ်တယ်လဲပါရာဆီတမောကိုဘယ်လောက်ပမာဏတိုက်ရမလဲဆိုတာလေးကိုပြောပြပေးသွားပါမယ်ကျမကတော့မောင်ပင်ဖြူဝင်းမှာဆေးဝါးပညာရှင် pharmacist တဲ့ဦးဖြစ်ပါတယ်ရှင်ဆေးဝါးတိုင်းဆေးဝါးတိုင်းမှာ overdose ဖြစ်တယ်ဆိုလို့ရှိရင် side effect တွေကတော့ရှိတတ်ပါတယ်ဒါပေမဲ့လည်းပါရာဆီတမောကကြတော့ဒီအသက်ရွယ်ကြီးရင်တဲ့သူတွေကြောက်ခတ်ရောဂါရှိတဲ့သူတွေအစာအိမ်နဲ့ဦးလန်းချောင်းယောဂရှိတဲ့သူတွေကိုဝင်ဆောင်နဲ့ကလေးငယ်လေးတွေမှာဆိုလို့ရှိရင် risk နဲ့တဲ့အတွေ့အကြုံလို့လူအများစုကရွေးချယ်ပြီးတော့သုံးဆွဲနေကြတာပဲဖြစ်ပါတယ်မိမိတွေအနေနဲ့ဆိုလို့ရှိရင်လည်းကိုယ့်ရဲ့သားသမီးရတနာလေးတွေဖျားနာလာပြီးဆိုလို့ရှိရင်ဒီပါရာဆီတမောကတော့အကောင်းဆုံးရွေးချယ်မှုပဲဖြစ်ပါတယ်အဲ့တော့ဒီကလေးငယ်လေးတွေအတွက်ပေါ့နော်ဘယ်လိုမျိုးပါရာဆီတမောမျိုးကပို့ပြီးတော့ဆေးဖြစ်တယ်လဲဆိုလို့ရှိရင်ရှူကားပါတာပေါ့နော်တခြားမပါတာအေကိုဟောမပါတာမျိုးကပို့ပြီးတော့စိတ်ချပါတယ်အေကိုဟောပါတယ်ဆိုလို့ရှိရင်တော့ဒီအသေးဟူပေါ့နော်ထိခိုက်စေနိုင်တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်အခုတလောဒီဈေးွက်ထဲမှာမြင်မိနေတဲ့ပါရာစီတမောပါရာစိတ်ပြက်အကြောင်းလေးနဲ့ပတ်သက်ပြီးတော့စီးပွားပညာရှင်တယောက်အနေနဲ့ကျမလေ့လာထားတာဒီကိုပြန်ပြီးတော့မျှဝေပေးသွားခြင်းပါတယ်အခုကျမရှိမှရှိနေတာကတော့ပါရာဆေးဆိုရဲပါရာအရေးနှစ်ဘူးပဲဖြစ်ပါတယ်တဘူးကတော့ပါရာစီတမော125မီလီဂရမ်ပါပြီးတော့တဘူးကတော့ပါရာစီတမော250မီလီဂရမ်ပါပါတယ်မိမိတွေကိုဒီနေ့မှနည်းနည်းလေးစတင်ပေးချင်ပါတယ်ဒီပါရာဆေး125မီလီဂရမ်ဘူးတွေကပေါ့နော်ဆေးရည်ကဒီ5မီတစ်စွန်းကပါရာ125မီလီဂရမ်ရှိပါတယ်နှစ်စွန်းတမေဆိုလို့ရှိရင်250မီလီဂရမ်ရှိပါတယ်ဒီပါရာဆေး250မီလီဂရမ်ဘူးတဲ့ကဆေးရည်က5မီဆေးတစ်စွန်းဆိုလို့ရှိရင်တော့ပါရာက250မီလီဂရမ်ရှိပါတယ်နှစ်စွန်းဆိုလို့ရှိရင်တော့ဒီပါရာကပေါ့နော်500မီလီဂရမ်ရှိတာပဲဖြစ်ပါတယ်ဒီပါရာစီတမောပေါ့နော်ဆေးပြားတစ်ပြားနဲ့ညီမျှပါတယ်တချို့မိမိတွေအမှတ်မှားနေတာလေးကကြတော့ဒီဆေးရည်အပြစ်အကျဲကပေါ့နော်ဆေးရည်ပြင်းအားကွာသွားစေတာမဟုတ်ဘူးဆိုတာလေးကိုသိထားစေချင်ပါတယ်ဒီပါရာဆေး125 mg ဆိုလို့ရှိရင်သူကဆရပ်ပုံစံနဲ့လာတာဖြစ်ပြီးတော့ဒီပါရာဆေး250 mg ဆိုလို့ရှိရင် suspension ပုံစံနဲ့လာတာပဲဖြစ်ပါတယ်ဆရပ်ဆိုတာကဒီ suspension နဲ့ရှင်မဲဆိုလို့ရှိရင်အရေးပို့ပြီးတော့ကျဲပါတယ်နှစ်ခုစလုံးက sugar free ဖြစ်တယ် alcohol free လည်းဖြစ်တဲ့အတွက်ကြောင့်မလို့ကလေးလေးတွေအတွက်စိတ်ချရပါတယ်ပါရာစီဘူးလေးကိုပေါ့နော်မြင်မြင်ချင်းသတိထားမိတာလေးကတော့ဒီလိုမျိုးဖန်ပလင်းအညိုရောင်ကိုသုံးထားရပဲဖြစ်ပါတယ်အဲ့တော့ဘာအာသာချက်ရှိလဲဆိုလို့ရှိရင်ဒီအတွင်းထဲကပေါ့နော်စီးရဲ့အာနိသင်ကိုသူကထိမ့်ပြီးထားနိုင်တာပဲဖြစ်ပါတယ်နေရောင်နဲ့ဓာတ်ရိုက်ထိတွေ့ပြီးတော့ဒီစီးအာနိသင်ထိခိုက်ပျက်စီးတာမျိုးကိုကာကွယ်ပေးနိုင်တာပဲဖြစ်ပါတယ်နောက်ထပ်ပေါ့နော်ဒီပါရာစီမှာသတိထားမိတာလေးနှစ်ခုရှိပါသေးတယ်ပထမတစ်ခုကတော့ဒီဖွင့်လိုက်ပြီးတော့ပေါ့နော်အဖုံးရဲ့အတွင်းဘက်ကိုကြည့်လိုက်လို့ရှိရင်ဒီမြင်မိတာလေးကတော့ဒီပလင်းထဲကပေါ့နော်လေဟာနယ်ကိုစုပ်ယူနိုင်အောင်ပြုလုပ်ထားတဲ့ဒီပလင်းဖုံးလေးပဲဖြစ်ပါတယ်။ဘာဒီပိုကောင်းလဲဆိုလို့ရှိရင်လိုမျိုးကျမတို့လိုပေါ့နော်ကလေးရှိတဲ့မိမိတိုင်းကအိမ်မှာအမြဲစောင့်ထားလေးရှိတာကပါရာအရေးတဘူးဖြစ်တဲ့နောက်ပြီးခီးသွားမယ်ဆိုလို့ရှိရင်လည်းအမြဲထည့်ပြီးတော့ယူသွားလေးရှိပါတယ်။အဲ့တော့အရေးပလင်းဖြစ်တဲ့အတွဲကြောင့်မလို့ဒီအဖုံးမလုံးမဖိတ်မာတွေကိုစိုးရိမ်ရတဲ့ဒုက္ခကိုတော့ဒီပလင်းဖုံးလေးကကင်းသွားစေပါတယ်ဒုတိယတစ်ချက်ကကြတော့ဒီလိုမျိုးစောင်းနေတဲ့ပေါ့နော်ဖိုက်မီဇွန်လေးလဲပါတဲ့အတွဲချောင်းမလို့လွယ်လွယ်ကူကူပဲပေါ့နော်ဆေးညွန်းနဲ့အတိအကျကိုတိုက်ပေးနိုင်တာပဲဖြစ်ပါတယ်နောက်ပြီးမိမိတွေအတွက်ပါရာတိုက်ရမယ်ဆေးအချိန်စာလေးကိုဇယားလေးနဲ့ပြပေးခြင်းပါတယ်ကလေးလေးတယောက်ကိုဒီပါရာတိုက်ရမယ်ပမာဏကိုစဉ်းစားတဲ့အခါမှာကလေးရ
ยเอ็ดเด็กเลี้ยงกูเลี้ยงอีกเป็นบ่เนาะกูมาชีเร่ปาราสิตมอสีบูเอเย่ที่ปาราเย่พี่เอาเลยเทปีรอตัวยาบามะกลีเอ็ดเด็กชาวล้านี่นั่นเนี่ยด้วยบ่เนาะถ้ามาบ่โฮกูเลี้ยงไงอ่ะ 6.2 อ่ะนี่ตัวเกจีชีเร่โซโลชีเร่ตะขาไตเย่ปารา 1.25 มิลลิกรัมโอ้ 5 มิลลิบ่เนาะตะซ้นอธิไตเลียบาเร่นั่นเนี่ยก็นี่ลิ้นเนี่ยด้วยกูเลี้ยงไงอ่ะถ้วยตู 50 kg ลောက်ရှိရဲ့ဆိုလို့ရှိရင်တော့တစ်ခါတိုက်ရင်ပါရာစီတမော125 mg ကို 7.5 mg ပေါ့เนาะတစ်စုံခွဲတိုက်လို့ရပါတယ်ဒါမှမဟုတ်ကိုမှာ250 mg ရှိတယ်ဆိုလို့ရှိရင်တော့ဇွန်တစ်ဝက်ကျော်ကနေပြီးတော့ပေါ့เนาะတစ်စုံအထိတိုက်လို့ရပါတယ်6နှစ်ကနေ7နှစ်အတွင်းကိုလေးချိန်က 22-25.8 kg ရှိတယ်ဆိုလို့ရှိရင်တော့ပါရာစီတမောကို250 mg စေးရီကိုတစုံအပြည့်တိုက်လို့ရပါတယ်ဒီကလေးပေါ်မူတည်ပြီးတော့ပေါ့နော်စီးပမာဏအတိုးလျှော်ကတော့ကွာသွားနိုင်ပါတယ်ပါရာစီတမောကိုတစ်နှစ်3ချိန်ပေါ့နော်တိုက်ပြီးလို့ရတယ်လို့လိုအပ်လို့ရှိရင်6နာရီချပြီးတော့လည်းတိုက်ပြီးလို့ရပါတယ်အချုပ်ဆိုရမယ်ဆိုလို့ရှိရင်တော့စီးပမာဏကလုံလောက်မြတ်တာစွာပါဝင်ပြီးတော့တတိအရသာလေးချောင်းမလို့ပေါ့နော်ကလေးလေးတွေကိုလည်းတိုက်ရတာလွယ်ကူတယ်မိဘတွေအတွက်ဆိုလို့ရှိရင်လည်းတဲရလွယ်ကူတယ်ဒီပါရာစီလေးကအခုတလောမကြခဏမြင်မိနေရတဲ့အတွက်ချောင်းမလို့အခုလိုမျိုးပြန်ပြီးတော့မျှဝေပေးရခြင်းပဲဖြစ်ပါတယ်ကိုပတ်ဝန်းကျင်ကကလေးရှိတဲ့မိမိတွေလည်းသိရှိစေဖို့အတွက်ဒီ post လေးကို share ပေးဖို့ရတောင်းဆိုချင်ပါတယ်အားလုံးပဲကျမ်းမာရှင်လန်းတဲ့နေ့ရက်လေးတွေပိုင်ဆိုင်နေကြပါစေရှင်